ูว่าเน่งเน่งเอาเลยเน่งเลยเน่งเลยสุดแม้ทำไมลูกเราพี่อุ้ยเนี่ยสาลุยายว่าไงมาอาชีพเสียเราไม่รู้ก็สาลุยကျွန်တော်မြင်တွေ့နေရတော့ဒါရန်ကုန်မြစ်ကြီးပဲဖြစ်ပါတယ်ခင်ဗျဒီရန်ကုန်မြစ်ထဲမှာကျွန်တော်တို့ဟိုဆွန့်ပစ်ဒီအမိုက်ပစ္စည်းတွေကိုလိုက်လံကောက်ယူပြီးပြန်လဲရောင်းချတဲ့ရောင်းချပြီးတော့အတမွေးကြောင့်လုံနေတဲ့လူတွေလည်းရှိပါတယ်ခင်ဗျဒီထဲမှာအဲ့လိုလူတွေကိုကျွန်တော်တို့ကပလုံကောက်တဲ့လူတွေလို့ခေါ်ကြပါတယ်ပလုံကောက်တဲ့ဆိုတော့ဘာလဲဆိုတော့ကျွန်တော်တို့ဒီရန်ကုန်မြေဦးတစ်လျှောက်မှာမျောပါလာတဲ့ဆွန့်ပစ်ပလတ်စတစ်ပစ္စည်းတွေဒီဖန်ပလင်းတွေကိုပေါ့နော်အဲ့ဒါတွေကိုစက်လေတစ်စီးနဲ့လိုက်လံပြီးတော့ပလုံကောက်ယူပြီးတော့ပြန်လဲရောင်းချကြတာဖြစ်ပါတယ်သူရဲ့ဝင်ငွေကတနည်းကို4000ကနေ1000ကျော်လောက်ထိရရှိကြပါတယ်ခင်ဗျာကောတော့ဘလို့အကျဉ်းဉဏ်ရသွားတယ်။အော်ဒီလိုကျဉ်းဉဏ်ရဆိုတာကျွန်တော်ကဘိုးတော်ကစားတဲ့ထန်းတယ်။ဟိုလုံပေါင်းလုံးနဲ့လုံဘူးတော့ကချမ်းမတန်းနဲ့ပတ်သက်ကပညာရေးရှင်း9ရက်မှတက်တာ။ဟိုဒီလောက်ကြီးကြီးနဲ့ဘောပင်ကပြီးဆေးလုံးနေတဲ့အဆင်မရှိဘူးလေ။ခုံထန်းစားရဆိုတော့ခုံလိုက်ထန်းတယ်။ခုံလိုက်ဆိုတော့ဟိုတနေ့လုံးလုံးမှ1000လောက်ရတာကိုရ။လေးပင်ထန်းရတယ်။ကြတော့ကျွန်တော်ကလူငယ်ပဲ။နောက်ပိုင်းပြန်တွေးတော့ကိုမအေးတားရရနေဒီနေ့တော့ကလမ်းသိမ်းနေဘာနဲ့မကိုက်ဘူး။မကိုက်တော့ခေါင်းတို့ဒီညဘူးမှမကောက်တော့မိမောက်ချန်ပေးတယ်။ကောတိုင်ညာတဲ့ဖွင့်တယ်လေ။အဲ့ကောက်ကောက်လို့ရှိရင်မိသားစုဆင်ပြေမထင်နဲ့ကောက်ကြည့်မယ်ဒါကြောင့်ဆမ်းပြီးတော့မိမလည်းယောက်ျားပူပြင်မလှုပ်လို့ပြင်မမဲ့ဆိုရင်တော့လှုပ်ကြည့်လှုပ်ကြည့်ပေါ့တဲ့ဆိုတော့အာနာကျွန်တော်အဲ့လှေလေးကိုနှားပြီးတော့ဒီလိုကနကျွန်တော်ပြောသလိုပဲဆမ်းကြည့်တနေ့2000နဲ့နှားပြီးဆမ်းကြည့်မှလှေဘိုးက2000လှေဘိုးက2000စီဘိုးက3000ဆိုရင် 9000 သူ2000တော့ရမယ်ကျွန်တော်တို့1000ခွဲကျန်တယ်တော့ကျွန်တော်တို့မနက်ကဒီတောက်ပုံကတိုးစက္ကန့်ထွက်လာတာအခုကျွန်တော်တီလဝါစိတ်ကန်းအနီးနားကိုရောက်လာပြီဗျဒီတီလဝါစိတ်ကန်းအနီးနားကကျွန်တော်ဒီကန်းဆက်လေးတစ်ခုပေါ်မှာပေါ့ဒီတက်ပြီးတော့တို့ဒီပလုံကောက်နေကြတာပေါ့ဗျအဲ့တော့ကျွန်တော်တို့ဒီပလုံကောက်တဲ့နေရာမှာတို့ကဘလို့တချို့အခက်ခဲနည်းနည်းတစ်ခုရှိရဗျအဲ့ဒီအခက်ခဲကဘာလဲဆိုတော့တော့ရေတက်နေလို့ရှိရင်တို့ဒီကန်းကိုကတ်လို့မရဘူးကတ်လို့မရတဲ့အတွက်ဒီကျွန်တော်ပလုံကောက်လို့မရဘူးအဲ့တော့ဟိုတခါရေတက်နေတဲ့အချိန်ကြလို့ရှိရင်ကျွန်တော်ရေတက်နေတဲ့အချိန်မှာရေကျတဲ့အချိန်ကိုခဏတော့တို့စောင့်ရတယ်ဗျဒီမြစ်ထဲမှာပဲဆောင်ပြီးတော့ကျွန်တော်ဒီပေါ်တက်ပြီးတော့အော်ဒီလိုခြုံနေပေါ့ဗျာဒီလိုခြုံကြားတွေတော့တိုးပြီးတော့တို့ကောက်ရတာဗျလာအဲ့တော့မှတို့တဲ့ဒီဘူးတွေပေါ့နော်ရေတံဘူးတို့ပလင်းတို့ပါတော့ရတာဗျအခုတော့ကျွန်တော်လှေပြက်နေရခင်ဗျပြက်သွားတော့ကျွန်တော်ခါပြင်လို့ရတဲ့အခါလေးရှိတယ်ပြင်လို့မရတဲ့အခါလေးရှိတာဒါအခုဆိုရင်တော့ဒါလုံးဝပြင်လို့မရတော့ဘူးဗျပြင်လို့မရတော့ကျွန်တော်တို့ဒီအကူညီတောင်းလို့ရတဲ့ဆက်လေလာမလားဆိုဟိုစောင့်ကြည့်တယ်ဒါမှလာတော့ဘာလို့ရမလဲဆိုတော့ကျွန်တော်ညနေနေဆောင်ချိန်မှာပဲကျွန်တော်ရေစုံနဲ့ပြန်ရမယ်ခင်ဗျဘာချော်သွားတော့အဲ့တော့ဒီနေ့ကောက်မဲလို့အမေလိုက်မသားရေလို့ဆိုပြီးဆင်းလိုက်တာဆင်းလိုက်လာပြီးရသလောက်ကောက်မယ်ကိုသုံးသောင်းပို့ရလဲကိုပို့ပြီးအဆင်ပြေသွားအောင်ပေါ့နှုတ်မဆိုမကြံဘူးရတယ်ကုန်တယ်ညနေဆိုအကျွေးလေးတွေပြီးဘာလေးပေးမနေ့ဆိုရင်အဲစီဘိုးဖုတ်ခွက်ခါရှာကိုဇက်တိုက်လောက်နေရရင်တော့နည်းနည်းပိုရှာမှုလေးရှိတယ်ပေါ့မပူပါဘူးပေါ့ဟိုတထဲကြီးလားဆိုတော့လဲတထဲမဟုတ်ဘူးတနေ့လောက်တနေ့စားအဲအဲ့လိုမျိုးဇက်တိုက်ကလေးလောက်နေတော့ဆိုအဆင်ပြေတယ်ပေါ့တိုင်းမလောက်ရလို့အဲ့ဆက်နဲ့ဒုက္ခပြေးသွားပြီဆက်ကအခုထက်ဝဲရမှာဒီဆက်နဲ့လည်းမောင်းလို့မရတော့တာထိမ့်ပြီးတော့လုပ်မထွက်လို့လည်းမဖြစ်တော့ဘူးဆိုတော့ထိမ့်ထွက်လာဆက်ကဝဲရမှာအခုအဟောင်းဝဲရမှာဆိုရင်3000နဲ့3000ဆိုရင်ကိုယ်ဝဲမောင်းလို့ရတယ်ပေါ့နော်လောလောဆယ်ကိုယ်ဆက်နဲ့စားရင်တော့ကောင်းသွားအဲ့3000ကိုရှာအောင်မပို့မှာအဲ့လိုမျိုးရှာနာတော့ဒီလိုပဲလုံးလုံးဆက်စားပဲ
ตัวดาวนี่ดิโหลโหลโหลเลยเผ่าตรงมาไม่รู้ใครเพราะว่าหนูมีบ่าไปลงตาไม่ดีก็ไม่รู้ใครก็ตัวปัญญาอีชีดิโหลโหลเคลียร์เลยโหลได้เลยสิดิโหลมาอสั่นยาลูกตัวมีบ่าไอ้โหลก็อสั่นยาไม่จ้าต้องมีไอ้ไลลูกอสั่นยามาดิโหลสิโหลต้องแต่มาสู้ดาจ้ะตัวไม่รู้ใครก็ว่าเนี่ยคลียร์จะเอาเส้นเหมือนกันดิก็ก็ผู้เว้ยเส้นเหมือนกันละสิก็ไม่มาละกูก็ก็รู้ยาแล้วก็ไม่ละก่อนจนเราตามที่ชิมมาก็ไม่ก็ใครจ้าได้ก็สั่น
ချက်ပါသေးလိုက်စီတယ်ပေါ်တက်မကောက်ခိုင်းဒီတိုင်းကြီးချင်းတက်မှာဆိုလို့အနက်ရှင်းနေရနေစတင်လုပ်ကင်လာတဲ့ပလုံကောက်တဲ့လုပ်ငန်းကအခုညနေ3နာရီကျော်မှပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအခုချိန်ဟာပလုံကောက်တဲ့လုပ်ငန်းလုပ်ကင်တဲ့လူတွေရဲ့အိမ်ပြန်ချိန်ပဲဖြစ်ပါတယ်အခုဆိုရင်တော့ဒီလေပေါ်မှာပလုံလို့ခေါ်တဲ့ဘူးရီခွက်တွေဒီပလင်းတွေပစ္စည်းတွေအများကြီးနဲ့ကျွန်တော်တို့တယ်ဆောင်လာပြီးအိမ်လို့ပြန်နေကြပြီဖြစ်ပါတယ်ခင်ဗျာThank you.